နိုင်ငံတော်သမ္မတကိုတက်မတော်ကခန်းနာနဲ့ជីတက်အလေးပြုဖို့ဟာသမ္မတရဲ့စိတ်သဘောထားပေါ်မှာမူတည်တယ်လို့ကာကွယ်ရေးတွန်းဝင်ကြီးကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဦးနေပြုံးဝင်ကနေပြည်တော်ကနေပေးပို့ထားပါတယ်ခင်ဗျာ ဝေဒိုင်းဒေသကြီးအူလာဆိုရဲ့နိုင်ငံတော်ရဲ့ထုတ်တိပ်ဖြစ်တဲ့နိုင်ငံတော်သမ္မတကိုတမရော့ကနှစ်စဉ်ပုံမှန်အခမ်းအနားနဲ့ជីတက်လေးပြုတဲ့နေကိုမြည်သည့်နေ့မှာတက်မှတ်သွားဖို့အစီအစဉ်ရှိမရှိမေကွန်ကိုဒီနေ့ဇူလိုင်လ14ရက်နေ့အမျိုးသားလွှတ်တော်မှာမေးမြန်းခဲ့တာပါဒါနဲ့ပတ်သက်ပြီးကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်ကျော်ညွန့်ကနိုင်ငံတော်သမ္မတရ
ပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့ပထမဆုံးသမ္မတဆက်ရှင်တိုက်ကိုမြန်မာနိုင်ငံရဲ့ပထမဆုံးလွတ်လပ်ရေးနေ့ဖြစ်တဲ့1949ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလွတ်လပ်ရေးအောင်ပွဲနဲ့အပိုရှုသဘင်ကိုတမတော်ကြီးရည်လေးစစ်ရဲရန်ကုန်ရဲတမတော်တီဝိုင်းအပြင်ပြည်သူ့ဒုနာပြုတပ်အပျော်ရမ်းမိသားတပ်ဖွဲ့တို့ကချီတက်အလေးပြုခဲ့တယ်လို့တိုက်လေရင်တွေကလည်းပြန်ဝဲအလေးပြုခဲ့တယ်လို့သိရပါတယ်ဘာသာသဘောဆက်တာရှိရမရှိရတဲ့အစားရင်ဘာသာဟုတ်ပဲတပ်ဘရောကပရိုမိုဆန်လုပ်တယ်ကဲသမရာကြီးတရရဲ့တော့ယူခါတိုင်းတော့လွတ်လပ်ရင်ထဲမှာပြုတ်တယ်ဘယင်ပါလီမန်ခက်ကကုလသပါလီမန်ခက်လို့ဆိုနိုင်တယ်လေ1949ခုနှစ်ကနေ1962ခုနှစ်အထိလွတ်လပ်ရေးတပင်အခမ်းအနားကိုနှစ်ဆင့်ပြုလုပ်ခဲ့ပြီးတမရဆက်ရွှေတိုက်တမရဥပဥတမရဥဝင်းမောင်တို့တမရဆက်ဆက်လက်ထက်မှာလွတ်လပ်ရေးတပင်နဲ့ဗိုလ်ချုပ်တပင်တွေပြုလုပ်ခဲ့ပါတယ်။ဒါပေမဲ့1962ခုနှစ်14ချိန်မြောက်လွတ်လပ်ရေးတပင်အခမ်းအနားမှာတော့အရင်ကလိုဆစ်လက်နဲ့အင်အားပြချီတက်အလေးပြုတာမျိုးမလုပ်တော့ပဲဒေညာရင်နဲ့ပြန်လည်ထူထောင်ရေးစီလုံးညညိုရေးတရုတ်ဖို့အဖွဲ့တွေတရုတ်ဖို့ရင်တွေနဲ့ချီတက်အလေးပြုခဲ့တယ်လို့သိရပါတယ်။ကျွန်တော်နေပြောဝင်ပါ